ဟုတ်တယ်ဗျဒီမှာကျွန်တော်ကြည့်မယ်ဆိုပေါ်ပေါ်ဖို့နေတဲ့သူရဲ့ဒိုရင်းနေနေပြီမဲ့ဒါပေမဲ့သူနဲ့ပြန်ပြီးတော့ဟီးခွင့်နေရနေခဲ့တဲ့ပုံစံမျိုးနဲ့ပါပရမစ်ကနေပက်တိုက်လို့ပါလို့ပါတခါရဲ့ပဲနောက်ကနေပြီးတော့ရီထရီဗ်ပါပြီးတော့သူတို့ရဲ့ဒီဘက်ဟိုတင်းနေရတဲ့ကောင်ကနေပြန်ပြီးတော့ရီထရီဗ်ပြီးတော့ပိုစီရှင်ကူပေါင်းနေဖန်တီးပို့ကျူးစားနေခဲ့ကြပြီးတော့
crossfire ပြဖို့အတွက်ကတော့ကျက်စီနေခဲ့ပေမဲ့ဒါမှကျွန်တော်စစ်ဘက်ကနေပြီးတော့0တယောက်ကနေနဲ့အရှိကိုကျွတ်ထွက်နေခဲ့တယ်။ရှိကနေပြီးတော့သူနေဘယ်လိုမျိုးဆက်ပြီးတော့ initiate တွေစလုပ်နေမှာလဲဆိုတာထပ်ပြီးတော့ကြည့်ရသလို buffer ပြီးတော့ super တခါနဲ့ပြန်ပြီးတော့ border block ကပ်ပြီးတော့ buffer အနေနဲ့တော့နောက်ကနေ cover fire ပြဖို့အတွက်တော့ away ကနေ position ပြန်ယူထားပေးခဲ့တယ်ဗျ။ကျွန်တော်ထပ်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်တော့ဒီမှာကျွန်တော် pivot zone နေမှာတခါတည်းပဲအနောက်ဘက်မှာ position လေးယူပြောင်းလဲနေခဲ့ပြီးတော့ broker အနေနဲ့ဆို TP view နေမှာ prone to prone နဲ့ set ပြီးတော့ hold နေခဲ့သေးတယ် Leon တို့အနေနဲ့တော့ wall နောက်မှာ strike တွေ hold နေခဲ့ပြီးတော့သူ့အရှိမှာစပြီးတော့ smoke တလုံးလုံးလာပြီးတော့ဖိထားပေးခဲ့တယ်ဗျ broker အနေနဲ့တက်ပြီးတော့ပြတ်တယ်ပြီးတော့ hold နေခဲ့သူသူ့အနေနဲ့ဆက်ပြီး Leon ဘက်ကိုတွေ့ရပြီးတော့အိုးလမ်းပြီးတော့ spray ရပေးမယ်ဒီတောင်ပဲထိွားခဲ့တဲ့ပုံစံမျိုးတစ်ခုမှာ Leon ဆက်ပြီးတော့ base စပြီးတော့ဖွင့်ခံလိုက်ရခဲ့ပြီး broker အနေနဲ့မှာနည်းနည်းဒီဘက်အိမ်ထဲမှာရှိနေခဲ့တာကိုသူ့အနေနဲ့ position တွေတွားပြီးတော့ပေးလိုက်တဲ့ပုံစံမျိုးတစ်ခုမှာ buffer တွေဘက် prone to prone နဲ့ဆက်ပြီးတော့တိုးနေခဲ့ Tory NA များနေခဲ့တဲ့ position တစ်ခုတော့ပြောလို့ရတယ်လို့သူ့အနေနဲ့ open field မှာ prone နေခဲ့တာတော့ဒီဘက်တောင်ကုန်းမှာရှိနေခဲ့တဲ့ဘဲတင်းနေရများဒီ buffer ဘက်ကို battery စပြီးတော့များဖွင့်ပြီးတော့တပါလေးတွေဝင်နေခဲ့အောင်လို့ဆိုတာထပ်ပြီးတော့ကြည့်ရမယ်။ BGLG ဘက်မှာကြည့်မယ်ဆိုရင်လည်း Tom Lawn တို့ဘာတခါလည်းပဲသူတွေ Koroka ဘက်ကနေ Buffett တွေဖန်တီးလာခဲ့ပြီးတော့ YG တွေဒီဘက်အိမ်ထဲမှာဆက်ပြီးတော့ hold နေခဲ့သေးတယ်။ Angry Boy တို့ဘာတခါလည်းသူတွေကားရဲ့ပိုင်းနဲ့ Buffett တွေဖန်တီးဖို့တော့ကြိုးစားနေခဲ့ပြီးတော့ပြောရင်ဘလိုမျိုးနေရာမှာဆက်ပြီးတော့ရွှေ့နေအောင်မလဲပေါ့နော်။ဆူပရဘာဘာတခါလေးပဲဒီစာဖုံးမလို့နေခဲ့ပြီ0ပဲ grenade တလုံးပစ်ထည့်လိုက်တဲ့ပုံစံမျိုးတစ်ခုမှာတော့0လပါလေးပဲဆု77တကယ်ကောင်းမွန်တဲ့ grenade တလုံးကြားရမှာတော့ knock ချခဲ့ပြီးတော့ဒီမှာကြည့်မယ်ဆို kira ရောဘာဘာပြန်ပြီးတော့ backet တွေဝင်ပို့တော့လုံနေခဲ့ပြီဒီမှာသူ့အနေနဲ့ kira နေတော့ kira နေတော့ဒီဘက်ဘောတော့မှာ hold နေခဲ့တော့ land တိပေးခြင်းပဲဆုနေတော့နှလုံးထပ်ပြီးပစ်ထည့်လိုက်တာမှာအိုးငနေလေးပဲလွှဲချော်သွားခဲ့ပြောရတယ် Leon နဲ့ aim ရောလွှဲချော်နေခဲ့တဲ့ progress စီစီစီလို့နေတဲ့ဒီဘက်တခေါင်းပေါ်မှာပဲအရင်လေးဆက်ပြီးတော့ hold နေခဲ့ပြီးတော့Leon ပြန်ပြီးထောက်ထားပေးခဲ့တယ်။ Broker ဘက်ကသူ့နဲ့ခေါင်းလေးပေါ်လိုက်ခေါင်းလေးရိုက်ချဖို့တော့သူကြိုးစားနေခဲ့သလိုဒီမှာကြည့်မယ်ဆို0တယောက်ကိုပြန်ကယ်ဖို့တော့ Trade ခက်ခဲနေခဲ့ပြီဗျ။အဲ့မှာကြည့်မယ်ဆိုရှင်တော့ bro ကပေါ်တဲ့တယောက်ကတော့အိမ်ထဲဝင်ပြီးတော့0တယောက်ဝင်ပြီးတော့ဖြတ်ချပေးတဲ့ပုံစံမျိုးတစ်ခုမှာ 3v4 အနေနဲ့ Genesis အနေနဲ့ပဲစပြီးတော့ရေဆိုင်ရတော့မယ်။ Remote ဆက်ပြီးတော့ပြောင်းလဲနေအောင်မလဲဆိုထပ်ပြီးတော့ကြည့်ရသလိုဒါကျွန်တော်တို့ browser နေနေမှာတခါလေးပဲသူတို့ခါလေး Kira ဘက်ကိုမှာ grenade ပစ်ထည့်ထားပြီးတော့ knock ချလိုက်ခဲ့တယ်ဒီမှာကြည့်မယ် general စစ်ဘက်ကနေတရားတော့ power နောက်တစ်ယောက်တော့ထပ်ပါရောမယ့်အချိန်မီများနေခဲ့ပြီးတော့ပြောရတဲ့ပါတမ big boss နေတယ်အဲ့ဒီမှာလွှဲချော်နေခဲ့ပြီးတော့နောက်မှာကျွန်တော်တို့ browser ဘက်ကပြန်ပြီးတော့ pressure တွေပေးနေခဲ့တယ်အိမ်ခေါင်းမှာတက်ပြီးတော့နေနေခဲ့တဲ့ဒီမှာ KOG ဘက်ကနေပြီး browser နေပြီး site ပြီးပြောင်းနေနေအောင်လဲ perfect ရလာခဲ့လို့ပြောရတဲ့ပါ big boss ဘက်ကပြန်ထားရတယ်ဒီပေါ်လုံးနေခဲ့ပြီးတော့ပြောရတဲ့ output မှာရှိနေခဲ့တဲ့ Kira ခါလေးချလိုက်ခဲ့ပြီး delivery rush ဖို့တော့ကြိုးစားနေခဲ့တဲ့ perfect ခါလေးပဲသူနဲ့ movement တွေဖန်ပြီးတော့အရှိ့ကို delivery ပဲပြေးတက်လာခဲ့ဆိုတော့ Leon ရဲ့ big boss ရဲ့နောက်ဝန်လေး AC ပဲပြန်ပြီးတော့ hold နေခဲ့တယ်သူတို့နေတော့ပြန်ပြီးတော့ support safe solve ဘုတ်တော့ပြန်ပြီး position ယူပေးနေရခဲ့တယ်လို့မကြည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ KUG ဘက်ကနေတော့သူတို့နေ snowball နေပြီပေါ့နော်သူတို့ battery တစ်ခု snowball နေတဲ့ပုံစံမျိုးတစ်ခုပါ sub ပြီးဆက်ပြီးတော့လုံနေအောင်မလဲတော့တာနေတဲ့ battery တစ်ခုကြည့်မယ်ဆိုလို့ရှိရင်တော့ KUG ဘက်ကနေတော်တာနေခဲ့ရဆိုတော့သူတို့နေဝင်ပြီးတော့လုံသွားတဲ့ပုံစံမျိုးတစ်ခုပါ Genesis ဘက်ကနေ Leon တို့ပါပါတခါရဲ့ဖျက်နိုင်ခဲ့ရှိနေခဲ့ပြီးသားဆိုတော့နေတော့ထိထားရမယ်အောက်မှာကြည့်နေခဲ့တဲ့ကျွန်တော်တို့ big boss တွေနေမှာကားတွေသူတို့ဆက်ပြီးတော့ရေကူးပြီးတော့သူတို့ move ဖက်နေဖန်နေဖို့ကြိုးစားနေခဲ့တယ်လို့ Leon တောင်နေတယ်ဆိုရှင်တော့တယောက်ဆက်နေရဆက်ခေါ်ပြီးတော့ Jesse နေခဲ့ပြီးသားဆိုတော့နေတော့ထိထားအောင်ပဲဗျအဘေဘောဆိုဒီ match မှာ net rotation နဲ့လုပ်ပြီးတော့ပြန်ပြီးတော့ hold နေ hold ပေးနေခဲ့တဲ့ပုံစံမျိုးတစ်ခုမှာ marnet တခါတည်းပဲကျွန်တော် puppet move တွေရောက်လာခဲ့တာလန်လန်တီတီပြီးချက်မှာတော့သူနဲ့ grenade တော့ပစ်ထည့်ပြီးတော့လုပ်နေခဲ့ပြီ jasper dipad warner မှာ hold နေခဲ့တာတီတီပြီးချက်မှာသူနဲ့ marnet တလုံး marnet ကနေပြီးတော့ grenade တော့ပစ်ထည့်လိုက်မယ်ဆိုတော့တော်တော်အဆင်ပြေနေခဲ့ပြီးတော့ပြောရင်းနဲ့ပါတော့ fake ဆန်နေပြီးတော့ tip တော့ပါတော့ movement တွေဖန်နေပြီးတော့ puppet move တွေဘက်ကိုပြန်ပြီးတော့ check ပစ်ဖို့တော့ကြိုးစားနေခဲ့ကြပြီဗျတော့ RT ရဲ့ကျွန်တော်ဒီမှာရှိမယ်ဆိုတော့ pop zero တော့နောက်ကနေပြီးတော့ wall မှာ hold နေခဲ့တယ်လို့ဒီမှာခုနကကျွန်တော်တို့ဖြစ်နေခဲ့တဲ့ battle ကြားထဲမှာ KUG ဘက်ကနေပြီးတော့ Genesis ဘက်ကနေကျွန်တော်ဒီကျန်နေခဲ့တဲ့ Leon တယောက်တစ်ခါတည်းပဲ knock ပြီးတော့ဖျက်ချလိုက်ခဲ့ပြည်ပြီဗျဆိုတော့ mana ဒီဘက် wall မှာဆက်ပြီးတော့ hold နေခဲ့တယ် Jasper သူနဲ့ရှင်းတဲ့လေးပဲပြန်ပြီးနားထောင်ပြီးတော့သူနဲ့ TV view နဲ့ light ကြည့်နေတဲ့အချိန်မျိုးတစ်ခုမှာနောက်ကနေပြီး CC တယောက်တော့ power ခဲ့ပြီ Jasper RT ရဲ့ pop zero တော့နေမယ်ဘယ်လိုမျိုးဆက်ပြီးတော့ 3v4 battle ရင်းဆိုင်နေအောင်မလဲ Facebook ဘက်ကနေကြည့်မယ်ဆိုရင်တော့အထိုင်တော့နဲ့နေခဲ့တယ်သူနဲ့တော့အကုန်လုံး rotation နဲ့လုပ်ပြီးတော့နောက်ကနေပြီးတော့သူ wine ထားတဲ့ပုံစံမျိုးတစ်ခုမှာ pop zero ရဲ့ RT ရဲ့နှစ်ယောက်ထဲနဲ့ဒီဘက် wall မှာ hold နေခဲ့ဒီဘက်ကျွန်တော်နောက်လေးမှာ hold နေခဲ့ Tory စင်ပြေနေခဲ့ cover fire အကောင်းဆုံးပေးလို့ရအောင်မလားထပ်ပြီးတော့ကြည့်ရတော့တယ်လို့ trust me ကိုပါရောပါတခါလည်းပဲသူ high ground ပုံစံမျိုးတစ်ခုကနေ pitch over လုပ်နေခဲ့ပြီးခေါင်းမိုးမှာတခါလည်း position ယူနေခဲ့ရသူတို့ Tory မှန်ကန်နေခဲ့ပြီးတော့ပြောရင်းနဲ့ပါ pop move ကနေ pop zero လမ်းမတွေ့ရခဲ့မယ်ဆိုရှင် trust me တရားတော့ one ရရှိနေခဲ့ပြီးတော့ပြောရင်းနဲ့ professor ပြောင်းလဲနေအောင်ပဲလို့ပြောလိုက်ပြီးတော့ပြစ်နေခဲ့တဲ့ pop zero
Tips you the Nate Low cook dog in him, but you don't look at it. Bob Z, Nate Low, quite even without getting him la. Tip, oh, got the name ain't it? We want to get a chob all the way up your army. Dear Diva Chan, if I said before she came alone again, but just but dear Diva Binali, my Demi wrote any cane him. Don't shiver the mama, Yanima shooting Gibby. Bob Z, baby, gonna be shame your spirit, I get him a tip, go damage your pain, I get him a draw your knock and you need a real pill like Gibby. Baby, gonna be adding in the native of just you put alone again, eh? You might joke, yeah, I got a BGLG. Tell my lady, let me knock and I've been a kind of flesh, can I have a baby. Savage over the kind of three nickel of course, very pinning able to come off. Various about the kind of better PG, you see a pack of bound your typing cabby. Tom and Dear or Carrie Pichak and an HM to Kuachim Association or Savage in a 3 or PSC being able to check Queen Yanaka to join him, but now I need to try the black. I'm not present if we were to do that and give it G1 in any way. So it's my G1 in association to Carrie Betu in a position if you need a bit of Papa Mubani, Adido Barbara. Oh, bro, bro, the pinnacle of the book called La Palette, bro, bro, a pitcheri, a la bali, but one roof of a Yamiro, a couple of people, loading up a tip roof of a Yamiro Supreme Kepi. Sagat or Nani get a tune to see Barayarame, number three pink, I get a tune of Blue Sabi, Luciani, Umle, Tuna, Manaka, but Carabe, Nani, for the book of Yala Kepi. Oh, Net 2v1, Ati, Luciano Yarame, Mananuba, Prefire, Lamio Picani get it. มาเนี่ยเทเลอเปียวมาซะเตียวเทเวตูลาเกนเนี่ยอันนี้ญาณนี่เก็บไปเปียวแล้วโมโลเนี่ยมาถั่วไปเปียดากินมาคอนวินเปียวเปียดากินมั้ยล้อเซมาโอ้ยตู้โมโลเนี่ยเวตูลาวากินเนี่ยมาตะคาเนี่ยมาส่งแบบวากินมาเว้ยพอบมูเลยล้อเซมาตะคาเนี่ยมาสีบ้งมาปอกวากินแล้วนัดเต็งลงมาดีเนี่ยมาเว้ยเปียวบวากินเนี่ยฮอดเด้อเปียมาจิเมซะจอยมีเนี่ยมาตะคาเนี่ยเวตเบสเซตดิวินลาเกเนี่ยสรอกเครนลงปิเทลาเกบีมอสมอลแลนซิงฟักกูเวตูเนี่
တဲ့ချိန်မှာသူကသူနဲ့ဘလူးမတော့အဆင်မပြေတော့ဘူးမာနေမာတစ်ခါတောင်းသွားခဲ့တယ်ဆိုင်ပြီးတော့ဒီပြောမယ်တိုးဖို့တက်ကိုပဲအဓိကတော့တာဆုနေခဲ့ပြီလို့ပဲပြောမယ်လောက BGLG ဘက်ကဆိုလည်းတယောက်ထည့်ပဲကြံနေခဲ့တဲ့ပြုံမှာအငိမ့်လေးပဲလောက်အပြောက်လေးပဲဟိုးလေးခဲ့တဲ့ service shot ကနည်းနည်းမှန်ကန်နေခဲ့တယ်လို့ပြောတယ်အပေါ်ဘက်ကလည်းမနေတယ်မလမ်းပြီးပြချပေးလိုက်ခဲ့တော့ DU need you quality you not pocket me burying ခေါ်ဖို့ပေါ်တယ်မှာပြန်ထောက်နေခဲ့တယ်မှာ join me ထဲထဲမှာပဲပြန်ရွှေ့နေခဲ့ဖို့စူးစမ်းနေခဲ့တယ် active နေနေဆိုလည်းဒီဘက်တကားပေါက်လေးနဲ့ပြန် cover unique ရဲ့ point ကိုပဲပြီးပါခဲ့ပြီလို့ပြောတယ်မှာ shame spray လိုက်ခဲ့တယ် burying ကောင်းမွန်နေခဲ့တဲ့သူ့ရဲ့ Uzi တပေါက်ကြားထဲမှာပဲထပ်ပြီးမနောက်ခံထားတဲ့ drill ကြောင့်ထဲထဲမှာပဲအငိမ့်လေးပဲဆက်ပြီးရွှေ့နေပါတယ်ဘယ်လိုမျိုးတွေဆက်ပြီးပို့ချက်ခဲ့အောင်လဲဒီဘက်ကတိုးလာခဲ့မဲ့နေရာတွေဘယ်လိုမျိုးပြောင်းလဲလာအောင်လဲဆိုတော့မချီရွှတ်ပဲနေထားဖြစ်လာခဲ့ပါဘူးโอ้ 3v1 ဒါတော့ berry နဲ့သူရတော်ရင်းနေရခဲ့ပါတော့နော် train နေရပြီမဲ့သူနဲ့ teammate တွေကိုစပြီး priority ထားပြီး revive ပေးနေပုံစံမျိုးတစ်ခုမှာ join me ရနေမှာဘယ်လေပြီးွားပဲဆိုလို့ရှိရင်တော့သူတို့တက်ကစိုက်ခဲ့ဖို့မျိုးတော်တော်အဆင်ပြေွားခဲ့ပြီဗျာဆိုတော့ကျွန်တော်စကယ်ထဲမှာလည်းကျွန်တော်ဒီ main cycle မှာတစ်ခုရရှိလာခဲ့တဲ့အသင်းနဲ့အကုန်လုံးကပြုတ်တိုးနေခဲ့ပြီးတော့ဒီမှာ cycle ရဲ့အပြင်ပိုင်းမှာဒါကျွန်တော်တို့ join me နဲ့ဖြစ်သွားမယ်ဆိုလို့ရှိရင်တို့တို့ကတော့အရှိ့ကိုပြေးတိုးဖို့အတွက်တော်ရည်လွယ်ကူနေခဲ့ပြီးနောက်ကနေ best tag ဝင်မဲ့အသင်းလည်းရှိနေခဲ့တာတော်လွယ်ကူနေခဲ့သလို online single နေနဲ့ဆို cyber grenade prenade တွေ line တွေပြစ်ထည့်ပေးနေခဲ့တယ်ဗျပြောမယ်ဆို 4v3 နေထားတဲ့ core နည်းနည်းလေးကကျွန်တော် burying ဘက်ကနေ pressure ပြန်ပေးဖို့အတွက်ကြိုးစားနေပြောရင်တော့ burying ကတကယ်ကိုကောင်းမွန်နေခဲ့ပြီးတော့ပါသူတယောက်ပြီးတယောက် light non ပေးနေဆိုပေမဲ့လည်း yolo ရော pressure မျိုးတွေမလုပ်ထားသေးဘူးအဓိကလည်းခုနကတော့ကျွန်တော်ဒီ BGLG ဘက်ကတယောက်ကြံနေခဲ့တာဟုတ်ပါအဓိက Q site နေခင်းနေပါဆက်ပြီးတော့တိုးလာခဲ့အောင်မလားကျွန်တော်ဒီဘက်ထဲမှာပြန်ပြီး hold နေခဲ့တဲ့ပြေ need you နောက်ဘက်ကနေပြန်ပြီး rotate နေခဲ့ပြီးရှေ့ဘက်လေးမှာ join me take it ပြီးတော့ကျွန်တော်ဒီမှာ active ပြီးတော့ပြီးတော့ကျွန်တော်ကိုလိုရဒီပြောရင်တော့2-1 ပုံစံမျိုးနဲ့အဓိကထောက်ပို့အတွက်စူးစမ်းနေခဲ့တဲ့ဆိုပေမဲ့လည်းကျွန်တော်ဒီဘက် Vedas ဘက်ကနေလောကကျော်လာတာမျိုးမရှိဘူးဒီဘက်ချက်မှတ်ဆို join me လောက 3-1 point ကိုတကယ်ပြည့်ချက်ထောက်ပေးလာခဲ့လို့ပြောဝင်ရမယ် need you တယောက် molesting let me not ပြလာခဲ့တဲ့ပြောပြန်ပြီးတကယ်ပြန်ကယ်ဖို့အတွက်ကိုပဲစူးစမ်းနေရပါတယ် join me တွေကအရှိတ်ဘက်ကိုအဓိကပို့ပြီး defenses ကိုပြောရင်ပို့ပြီးများတယ်လို့ပဲပြောရမယ်ပေါ့နော်ဒီနောက်ဘက်ခြံကိုတိတ်တော့ queue site ထားမျိုးမရှိဘူးနောက်ဘက်ကိုလည်းနေ scout ပေးနေတဲ့ပုံစံမျိုးပဲအဓိကထားလာခဲ့ရင်လည်းပါတိတ်တော့ risk ယူရတဲ့ position မျိုးတော့မတွေ့ရသေးဘူးဗျာအဲ့မှာကျွန်တော် godet ရဲ့နေရာဒီဘက် high ground နေရာမျိုးနေပြန်ပြီးတော့ join me ဘက်ပြန်ထောက်ပေးနေပုံစံမျိုးတစ်ခုကတော့ godet
Rory ကောင်းမွန်နေခဲ့တယ်လို့ဒီမှာကြည့်မယ်ဆို YG တွေပဲနေပြီးတော့ KUG ပဲပြေးဆိုင်ပြီးတော့ဖွင့်နေခဲ့ပြီး join မျိုးအရှင်းမှာဆို business mode ခင်းပေးနေပုံစံမျိုးတစ်ခုပေါ့ RD ဖျက်ပြေးရမယ်ဆိုရှင်တော့ battery ရင်းနေပြက်ခွန်းပို့ Oh timing ဖျက်ပြေးရတာယူပြက်သွားတာ timing ဒီအောင်ကြောင့်ဒီဘက်မှာဆိုလည်း loss မှာ KUG နည်းနည်းဆို1 second တရားကို knock ပြေးပြီးမှတခါတည်းပဲ flash ပေးလိုက်ကြည့်တော့တွေ့ရသလိုပဲဒါဘေးနီးရိုင်းမှာ battery တွေထပ်မှန်ပြီးတော့ဖျက်ပွားနေရလေ Oh compound ဒီအပြင်လေ compound high ground ပုံစံမျိုးဖြစ်နေခဲ့တဲ့ဒီဘက်ကျောင်းကြောက်ဆောင်ဘက်ပေါ့နော်အငိမ့်လေးပဲဟိုးနေခဲ့တဲ့ကြောက်ဆောင်ဘက်ကိုပါလက်မီပစ်ခတ်ဖို့တော့ပါပြင်ဆင်နေခဲ့သော lot တို့ဒီဘက်ကျောင်း AK economy 300 lower ဒီ compound ကိုပဲအဓိကဟိုးနေခဲ့ပါတယ်ဟုတ်တယ်ဗျာဒါမှကျွန်တော်တို့ YG ဘက်ကနေပြီးတော့တို့တွေဆိုက်ပြီးတော့ move up နေဖန်တီးလာရဲ့ရှိပြီးတော့ဒီခုမှာ KUG ရတယ်တို့တွေခုနဘယ်တယ် public sorry KUG တွေရတယ်ခုနကျွန်တော်တို့ဘယ်တယ်ဖြစ်ပြီးတော့တို့ရဲ့အထွတ် move up နေကြောက်ပြီးတော့တို့ move up ချင်းရဲ့လိုမျိုးစုံသွားတဲ့ပုံစံမျိုးခုမှာ YG နဲ့ဘယ်တယ်တော့ဖြစ်တယ်ဆို 3v3 လို့ဖြစ်သွားခဲ့ပြီး trade game လည်းရရှိထားခဲ့ဆိုတော့ KUG တို့တော်တော်အဆင်ပြေနေခဲ့သလိုတော်တော်မျိုးပြန်ပြီးထောက်တာပေးနေခဲ့တဲ့ buffer ဘက်ကပြန်ပြီးတော့ tight tight buffer နဲ့တော့ပြန်ပြီးတော့သူနဲ့တော့ပြီးလို့များအချိန်မျိုးတစ်ခုမှာ account မျိုး aim လို့နဲ့တီးသွားခဲ့ပြီးသူ့ရဲ့ face ကတော်တော်လေးစုံနေခဲ့တဲ့အချိန်မျိုးဖြစ်လာခဲ့သလိုမှာ account မျိုးအနေနဲ့မှာတစ်ခါတည်းပဲ damage မှာတစ်ခါတည်းပေးခဲ့နေရတဲ့ဆိုတော့မကြည့်မယ်ဆိုရင် AUJ ပါတခါတည်းပဲ movement တွေဖန်တီးလာခဲ့ပြီးအရှိမစောင့်နေခဲ့တဲ့ pyramid ပြီးတော့နောက်မှာရှိလေဆို generation ဘက်ကနေပြီးတော့ pivot တယောက်တည်းပဲရှိနေခဲ့တာဆိုတော့ဘလို့ဘယ် basket တွေဝင်ခံနေရအောင်မလဲ pyramid တွေကနှစ်ယောက်တည်းပဲကျန်တော့တယ် oi call it the god that ပြချတာကိတယ်မတမ်းပြီးတော့ knock ပေးလာခဲ့တဲ့ god that နေတဲ့ခေါင်းမိုးပေါ်နေပါညင်လေးပဲပြန်ထောက်နေခဲ့တာပါ oi bucket တပ်ပြီးတော့တက်လာခဲ့တဲ့ nate လုံးမလုံးမတက်လာခဲ့တဲ့ဂျာရဲမှာပဲ god that နေနေတော့ lower cover ယူလို့မရတော့ခုနကတော့ cover ရှိနေသေးတယ်သူချင်းနေကောင်းနေသေးရဲ့ဆိုရင်ဒီသားတကွာနေခုဆိုတော့ knock ပွားခဲ့ပြီဒီပြင်မှာဒီပဲ chance နေပဲ sub ပြီး push out နိုင်ရရှိနေခဲ့တဲ့ပြင်မှာ ball line sink ပြန်ပြီးတော့ပဲ care board ကိုပဲ god that ကိုတာစုနေခဲ့တယ်ပဲပြောရပါမယ်ကျွန်တော်တို့ move draw မှာကြည့်မယ်ဆို team match ဆိုနေတော့ညီလေးပဲဆက်ပြီးတော့ပို့နေခဲ့တယ်လို့ RDO နေတော့ delivery ပဲ close win ပဲဖြစ်ပေါ်တော့ကြိုးစားနေခဲ့ပြီ water ပါကဲနေရအောင်သူနေတိုင်းမဲ့ delivery မထားမိတဲ့အချိန်မျိုးတစ်ခုမှာနောက်ကနေပြီးတော့ကျွန်တော်တို့cover fair ပေးနေခဲ့တယ်ဗျအကောင်းဆုံးပဲ try me the kid nate low tap your cook dog in the mini nate low but la ma bichar la molesting ain't no but there we are be pick up your set push with the low nike in me aim mom ne yaw de yaw nike bi di chain nu ma chaw molesting no nin ne so le ne le reload low pi ma push ya ma chain thar phin ni ye di ma so chaw needy low ma 34 ne me pyan mi healing ma low thar de me jo jo be ke bot low nike in me a di le ga le ma ro ho nike bi di le ga le ho nike de point ko le god dad no yolo re ma pye de la ke la so ne le so yin sia shi nike so be join me need you jo jo di ba chan ma be pyan mi ro to tiao tiao de pyan ke bi ni ke de ni thar de ko a di khaw mo ba ထပ်ပြီးရောက်လာခဲ့ပြီဒီချိန်မှာဆိုလဲကျွန်တော် loss မကြည့်ရတော့ call nate လောက်ပြန်ပြီး cook တာခဲ့တယ်မပြစ်တင်မို့တော့လောက်နေခဲ့ဆို god dad နည်းဆိုဒီရောက်ထဲမှာပဲညင်လေးပဲ hold နေခဲ့ active လေကားထဲမှာအပြောက်လေးပဲ hold နေခဲ့တဲ့ point ကိုကနေရောဆက်ပြီးတော့သူဒီ point တွေမှာဘယ်လိုမျိုးလောက်ချအောင်လဲပြစ်ချအောင်လဲဆိုတော့ပါကြည့်ရှုရမယ့်အနေထားရှိနေပါတယ်ဟုတ်တယ်ဗျ။ကျွန်တော် try မျိုးနေတော့ဒီဘက်အပေါ်ချက်မှာ2ယောက်ဟိုဘက်ချက်မှာ2ယောက်ဖြတ်ဖြတ်ပြီးတော့ two split ပြီးပုံစံမျိုးတွေခွဲထားပြီးခဲ့တဲ့အချိန်မျိုးကတော့ဒါကျွန်တော် Vader စီနေတော့သူတို့နေပြန်ပြီးတော့ Vader ဆိုင်ရတယ်ခက်ခဲသွားခဲ့ပြီးနောက်ကနေပြီးတော့ Nidio ဘာလို့ပါချူချူတို့အနေနဲ့ cover fire တွေပေး position ယူပေးနေခဲ့တာဆိုတော့ Vader drop ကတော်တော်ခက်ခဲနေခဲ့သလို Berry Jane ပြောက်ထနေပဲသူနေဒီဘက်ချက်မှာရှိနေတဲ့2ယောက်ထိန်းနိုင်နိုင်မယ်ဆိုပို့ပြီးတော့အဆင်ပြေနိုင်ခဲ့မယ်ဗျ။ဒီတော့ body ဆို join me the kid ပြီးတော့ tournament active ပြေးစင်လာရမယ့်အနေထားရှိနေခဲ့တဲ့ပြင်မှာလေကားထဲမှာပဲညိန်လေးပဲ hold နေခဲ့ပြီဒီအချိန်တွင်းမှာဆက်ပြီးတော့တိုးလာခဲ့မယ့် point တွေပေနီယာဘက်ကလည်းရှိနေခဲ့ရုံနဲ့ active start မျိုးပါပြေးဝင်လာခဲ့မလို့နေခဲ့တာမှာ god dad ထဲမှာပဲပြန်ပြီးစောင့်နေခဲ့တယ် the kid ပြေးတက်လာခဲ့ရုံလားဒီနေရာတဝိုက်တစ်ခုဒီ point တစ်ခုဆက်ပြီးတော့တိုးလာခဲ့မလားဆိုတာပါကြည့်ရှုနေခဲ့နေပဲ active နေနဲ့ဒီဘက် twin gun လေးကိုပဲဆက်ပြီးတိုးလာခဲ့ပြီ active ဘာတွေးခဲ့ပြီးဆိုတဲ့ချိန်မှာပဲ god dad ညိန်လေးပဲဆက်ပြီး hold နေခဲ့တဲ့ point ကိုပါ active ကို25ပါပြထားခဲ့နေမှာ nate low tap your cook dog in the god dad see let me ပြသွင်းဖို့တော့မစူးစမ်းနေခဲ့တာမှာ snoop တွေနေတဲ့ kog ရဲ့ဘက်ကိုပဲ let me ပြသွင်းလိုက်တဲ့ကြောင့် aw တစ်ချက်ကော let me not be see give up oh god dad နေနဲ့ bounce ပြဖို့သူစူးစမ်းနေရဗျဝင်သွားပြီ knock သွားပြီ oh but knock knock and idiot ဖြစ်သွားခဲ့နေမှာကျွန်တော်ဆက်ပြီးပါပြေးဝင်လာခဲ့တော့ prefire ပြဖို့လုပ်နေခဲ့တယ်ပဲ god dad နည်းနည်းလေးကသူပြောရင်တော့ဒလီးသွားခဲ့တယ်ပဲပြောရမယ်ပေါ့နော်ဒီချိန်မှာပြောမယ်ဆို active ကိုတစ်ချက်လေးပဲပြစ်ခွင့်ရပါခဲ့တယ်ဆိုရင် active နည်းနည်းဆိုလည်း lower အပိုင်းမှာ knock ခွင့်ရပါခဲ့တယ် molen sing ကိုလည်းဒီဘက်ချက်လေးမှာပဲပြန်ပြီး hold နေခဲ့တယ်မှာကျွန်တော် varying တောက်ဘယ်နေရာမှာရောက်နေခဲ့အောင်လဲဆိုတာပါကြည့်ရှုရမယ် oh back in nate long ကြည့် quality ပါ let me tell လာခဲ့တာပါ molen sing ပြန်ပြီးတော့ cover သေးတဲ့ယူနေခဲ့လိုက်ရပါတယ်ဒီဘက်အင်ကောင်းပါပဲညီလေးဟိုးနေခဲ့တဲ့ပုံစံမျိုးတစ်ခုပါကျူကျူတို့နေကျူတို့နေပါတို့လေးစိုက်ပြီးတော့ကတ်ပြီးတော့ဒေရိုလေးပဲ rush ခဲ့ပြီးတော့ cycle ကလည်းတော်တော်လေးကျွန်တော် phase 3 cycle ဆိုနေတော့စစ်စစ်စစ်နဲ့တော့နားတယ်ဒါကတော့သိမသိတာပဲမယ်ဒီမှာကြည့်မယ်ဆိုနေကျူတို့နေ berry ရင်းနဲ့ berry စိုက်ပြီးတော့ဖြစ်နေခဲ့ပြီးတော့ဒီမှာ 2v4 တရနှစ်ယောက်တစ်ယောက်စီထိရမယ်ဆိုတော့တော်တော်လေးလွယ်ကူနေခဲ့သူ join me နေတော့ဒေရိုပဲသူနဲ့ race ပြီး rush ပဲဆိုရှင်တော့သူတို့ဘယ်လိုမျိုးစိုက်ပြောင်းလဲလာအောင်လဲဆိုတာနေသတိထားအောင်ပဲတကယ်တော့နေလဲဆိုဒီဘက်ပေါ်မှာချင်းနေတဲ့ molesting ဘက်ကိုပြန်ပြီးတော့ကြည်ပင်းနေခဲ့တဲ့ berry ရင်းတခါတည်းပဲ rt လို့ရှိနေတဲ့တခါတည်းပဲလှမ်းဖောက်ထားပြီးတဲ့အချိန်မျိုးတစ်ခုမှာကြည့်မယ်ဆိုလို့ရှိရင်တော့ sport တွေပါတခါတည်းပဲ vision တွေပါဖြတ်ထားပြီးတဲ့အချိန်မျိုးဖြစ်လာခဲ့ပြီး
molesing အပေါ်တော့မှာသူနေညင်းလေးဆက်ပြီးတော့ဟိုးနေခဲ့တယ်လို့ဘယ်ရီယင်းတို့ဘာတော့ကားရိုက်နေမှုဖက်နေဖန်နေနေခဲ့ပြီးတော့ပြောရင်းနဲ့ဘာနေတီတို့ခါတဲ့ဘက်ရောက်လာခဲ့ပြီးတော့ဘယ်ရီယင်းဖြတ်ပြေးလိုက်ခဲ့ကြပြီဗျာအဲ့တော့ကြည့်မယ်ဆိုမော်လင်စင်းတယောက်ပဲကျွန်တော်ရဲ့ချိန်မျိုးကိုကြည့်မယ်ဆိုကျွန်တော် body ပြီးတော့ knee တူတို့ဘေးရနေပြီးတော့အကုန်လုံးထပ်ပြီးတော့ညက်ပြက်လိုက်တဲ့ချိန်မျိုးတစ်ခုမှာ Valdez the mother but Cardebe closey wipe up ဖြစ်သွားခဲ့ပြီဗျာဟုတ်တယ်ဗျမကျွန်တော် orange ရနေပြီးတော့ကြည့်မယ်ဆိုလို့ရှိရင်တခါတည်းပဲသူတွေ beach line တွေပဲ movement တွေဖန်တီးလိုက်ခဲ့ချိန်မျိုးတစ်ခုအရှိမ pyramid တွေစောင့်နေခဲ့တဲ့သူနဲ့တတိထားမိနေခဲ့ပြီလား AOG တို့ tricks တို့နေလဲဆိုတော့ bait တွေရှိတဲ့ဘက်ကိုပြန်ပြီးတော့တည်တာပြီးတဲ့ချိန်မျိုးတစ်ခုမှာဆက်ခဲ့တဲ့ဝင်လို့မရတခါတည်းပဲနောက်ကနေ hora ပြီးခဲ့တာ story လာပါလေးပဲဗျဒီဟာအခုဆိုရင်လည်းကျွန်တော်ဒီမှာ miss ခဲ့တဲ့ဘောမျိုး DSD စတင်ပြီးရရှိသွားခဲ့တဲ့ဘေးဘက်ချမ်းပါဆိုတဲ့ကျောက်တာ Tokyo Striker ဆက်ပြီးတော့တိုးလာခဲ့ပြီ YG နေလဲဆိုရင် miss ခဲ့တော့ဆက်လက်ရရှိသွားခဲ့ပြီလို့ပြောရင်းနဲ့ပဲ orange stadium လမ်းမျိုးပဲပိုင်နေတော့ကျွန်တော် pyramid mushi ကိုလက်တော့ပြလိုက်ခဲ့ဆိုဘေးတန်းနေလဲဆိုတဲ့စုံနဲ့ပဲဆက်ပြီးတိုးဝင်သွားခဲ့ပြီတယောက်တစ်ဖက်ကျန်နေခဲ့တဲ့ pyramid တွေတကယ် risk mira တော့သူအနေနဲ့ lower safe play ကိုပဲဒီကဆော့ရမယ်လို့ပဲစုံပြတားခဲ့ရမယ်ဘေးတန်းပြီးတဲ့ကိုပဲ safe play ကိုပဲစော့နေခဲ့ပါပြီဗျာသူတို့နေနေအိမ်ထဲမှာဆက်ပြီးတော့ဟိုးပြီးတော့ကျွန်တော်တို့ဒီမှာအကောင်းမှုဆိုဘက်ဆာဗိုင်းဆေးဗေးနေတဲ့အချိန်မျိုးတစ်ခုမှာ orange ဘက်ကနေတွေ dive လာပြီးတော့ hope နေခဲ့သေးဘူးဒီမှာ cycle ပြန်နေပဲသူတို့တွေဆက်ပြီးတော့ movement တွေဖန်နေတဲ့အချိန်မျိုးတစ်ခုမှာ sky nero ဘက်ကပြန်ပြီးတော့ပြည့်နေ pressure တွေပေးနေခဲ့တဲ့ AOG တွေတကယ်လာပါလိမ့်မယ်ကျွန်တော်ပြည့်ဆိုရှင် genesis ဘက်ကနေပြီးတော့ big boss ဘက်ကကားရိုက်ပိုင်နေသူတို့တွေ movement တွေဖန်နေနေခဲ့ပြီးတော့ dip နဲ့ဟို dip နဲ့ကာနေဗျာအဲ့ဒါတော့ဒီအချောင်းဒီမှာဆို orange နဲ့ဆိုရင်တို့ဒီဘက်ကျောင်းဒီကျောင်းဆောင်လေးပေါ်မှာပဲငိန်လေးပဲဟိုးနေခဲ့တဲ့ point တစ်ခုကနေပါ astro lamb you about shoulder attack and the number tricks lamb you spray again and pop off and in ဒီမြောက်လေးမှာအနောက်လေးမှာပြန်ပြီး cover unit ခဲ့ပြီ sun sun ဘေးနေရာကပြန်ပြီးဟိုးနေခဲ့တဲ့ point တစ်ခုကနေပဲဆက်ပြီးရေကူးပြီးတော့ပွှေလာခဲ့နေပဲသူတိုးလာမယ်လမ်းကြောင်းတွေဘယ်နေရာမှာဖြစ်နေခဲ့မလဲဆိုတော့ပါကြည့်ရှုမှတ်သဘောမျိုးရှိနေပါတယ်ဟုတ်တယ်ဗျ။ဒီမှာကျွန်တော်ဘာဆိုလာတို့ပါပါတခါတည်းပဲသူတို့ရဲ့ movement တွေဖန်တီးနေခဲ့အချိန်မျိုးတစ်ခုကိုအဲသူတို့ position ပြန်ပြီးတော့ယူပေးနေခဲ့သေးတယ်။အပြင်ကနေဝင်လာခဲ့မဲ့ orange ဘက်ကပါသူတို့ကပြန်ပြီးတော့ hold up ပေးခဲ့ဆို astro တို့ပါပါတခါတည်းပဲဒီဘက်နေရေးပြီးကိုပြီး rotation လုပ်ပြီးတော့ second နဲ့ဝင်နေအောင်လာထပ်ပြီးတော့ကြည့်ရအောင်မေး။ဒီမှာ ds တွေ hold နေခဲ့နေရော tokyo strike ကျွန်တော် team max တို့ကျွန်မ michael zero ရောက်လာခဲ့အချိန်မျိုးတစ်ခုကြည့်မယ်ဆို madara တို့ဘက်ကပြန်ပြီးတော့ pressure တွေပေးနေခဲ့တဲ့ team max တော့ဒီမှာကြည့်မယ်ဆိုရင် madara တို့ပါသွေးပါတခါတော့လောက်ထိယူနေနေခဲ့တယ်။သူတို့နဲ့သွေးပါပျက်စီးခွင့်တွေမရနိုင်ဘူးမလား။ totally weak one ရဲ့ကော်ဗစ်တခုမှာ team max ရာ pressure လှမ်းပေးနေခဲ့ဆိုတော့ michael zero အနေနဲ့ဒီဘက် compound တွေထွက်ပြီးတော့ဘယ်လိုမျိုး compound တွေဆက်ပြီးတော့ hold နေအောင်လာထပ်ပြီးတော့ကြည့်ရအောင်မယ်ဗျ။ကျွန်တော် phase 4နေပြီးတော့ phase 5ရရှိလာခဲ့ရမယ်ကျွန်တော်နောက်တဲ့ second 20လောက်တော့မဟုတ်ဗျာဆိုတော့အခု phase 5ရရှိလာခဲ့ပြီပေါ့နော် second 30ရောက်ပါပြီဗျာဆိုတော့ phase 5 cycle ကြည့်မယ်ဆိုဒီ DS ကတော့ basic element တစ်ခုရရှိထားတော့ပဲ Michael Lee တွေအရှိမရှိနေခဲ့ team max တွေဘက်ကိုပြန်ပြီးတော့ထောက်ထားပေးခဲ့တဲ့ပုံစံမျိုးတစ်ခုမှာအရှိမကျွန်တော်တို့ join me အနေနဲ့ပါတစ်ခါလည်းပဲရောက်လာခဲ့ပြီသားဆိုတော့နည်းနည်းသတိထားအောင်ပါဗျာဆိုတော့ basic ကတော့ပျော်တိုးပြီးရရှိလာခဲ့တဲ့ပုံစံမျိုးတစ်ခုမှာကျွန်တော်တို့ဒီ Tokyo join me တွေပေါ့နော် join me နေလဲဆိုဘယ်လိုမျိုးဆက်ပြီးတော့နောက်ကနေတပ်ပါတီတွေဝင်နေအောင်မထပ်ပြီးတော့ကြည့်ရအောင်မယ် Stocker Lane တော့ပါတော့ပါဒီပဲ Michaelese ရှိနေမှာပြန်ပြီးတော့ scout ပေးနေတဲ့ချိန်မျိုးတစ်ခုမှာ DES high ground နေပြီးတော့ ACC တွေပဲတက်လာမယ်တင်သူနဲ့ရိုက်ချရအောင်မယ်အဲ့တော့ညနေပဲဆက်ပြီးတော့စောင့်နေခဲ့တဲ့ပုံစံမျိုးတစ်ခုမှာဒီ night ရဲ့ကျွန်တော် Michaelese ရဲ့ဘယ်နဲ့ဒီနဲ့တင်းနေရတဲ့တင်းတင်းရအောင်အပေါ်ပဲတက်ရအောင်မယ်ပြောရင်းနဲ့ပါရှိမှာရှိနေခဲ့တဲ့ paper တွေကို line မတွေ့တွေ့ပြီးကျွန်မ sky နေပြန်ပြီးတော့ spray လိုက်ခဲ့ပြီးဒီခါလေးပဲ Genesis eSport ဒီမိုင်းပျောက်တော့ပါလားဆက်ပြီးတော့ကြည့်ရအောင်မယ်သူနဲ့ရှိသေးပါတယ်လို့ပဲ spray နေခဲ့ပြီးတော့ paper စင်းနေဆိုဒီဘက် out ပဲချက်မှာညနေဆက်ပြီးတော့ hold နေခဲ့သေးတယ် smoke ခင်ပြီးတော့သူနဲ့ vision နဲ့ဖြန့်ပြီးတော့လုံးနေခဲ့ပြီးပြောရတယ်ပါ paper ချောင်းနေခဲ့တော့ပြန်ပြီးတိတိပြချက်မှာအိုးဂျီတောင်လေးပဲဝင်သွားခဲ့တော့ပါ Genesis eSport တစ်ခါတည်းပဲ wipe out ဖြစ်သွားခဲ့ပြီဗျာဒီတော့ဒီနေရာတွိုင်းမှာဆိုတဲ့ ABG ရဲ့ပေါ်ဘက်ကနေပဲပြန်ပြီးရွှေ့နေခဲ့မယ် Mike Lazy low ground ပုံစံမျိုးပါဖြစ်နေခဲ့တဲ့ point ကိုအတိပဲရွှေ့လာနေညီရှိနေခဲ့သူ Mossy Jordan Mamba Symbolize DZOP ပြေကြောင်းမှာအဝိုက်ထွေအကုန်လုံးအရဒီဘက်ပေါ်ဘက်ကိုပဲဆက်ပြီးတော့တိုးဝတ်တပ်ပါလုံနေခဲ့နေ High ground ပုံစံမျိုးပဲကျုံမကြည့်မဲ့ဆိုတဲ့ DS တွေရှိမယ်ဒီဘက် Baby Chan မှာဆိုတဲ့ကျုံ Master ဆိုတာ Mass တွေပေါ့ Mass တွေနဲ့ရှိမယ်Stucker Lane တို့ပြီးတော့ကျွန်တော်တို့မှာထပ်ပြီးကြည့်မယ်ဆို Hero Chris ပြီးတော့ Leon compound ထဲမှာပဲဒီကကက်နေခဲ့တဲ့ပြင်မှာဟိုဘက် compound ဒီဘက် compound သဘောမျိုးတော့ Mike Lazy နဲ့ခွဲခွဲပြီးတော့ဟိုးနေခဲ့ပါတယ်ဆိုတော့မှကျွန်တော် ABG တို့ပါတခါတည်းပဲနောက်ကနေ movement တွေဖန်တီးလာခဲ့ဆိုတော့ DS ကြီးကခြာရတော့မှာဆိုတော့ထပ်ပြီးတော့ကြည့်ရမယ်အောက်ဖက်မှာကျွန်တော်တို့မှာကျွန်တော် Michael Lee ရဲ့ team mate တွေတက်လာခဲ့မယ်နောက်ကနေပြီးတော့ ABG တွေတက်လာခဲ့မယ်ဆိုလို့ရှိရင်တော့ DS ကြီးဘလို့မတော့သူ compound ရရှိတာပြင်မယ်လေသူ compound ကိုဒဲဒဲတိုးတိုက်ဖို့မယ်ဆိုလို့ရှိရင်တော့သူတို့ဘလို့မတော့လုပ်လို့မရတော့ဘူးပေါ့နော်တော်လေးခက်ခဲဝါခဲ့ပြီးတော့ပြောရင်းနဲ့ပါဆိုင်ပြီးတော့ YG ဘက်ကနေအကောင့်တစ်မျိုးပြီးတော့ Angry Boy တို့ကျွန်တော်တို့က Lord of the Nether Movement တွေပဲဖန်တီးပြီးတော့သူတို့ဒီဘက်အိမ်ထဲမှာအငြင်းလေးဆက်ပြီးတော့ဟိုးနေခဲ့တယ်။ Survivor အကောင့်မှာဆို CR တော့မဲ့အချိန်မှာတကူကြည့်မယ်ဆို Tokyo Striker တွေသူနဲ့ Smoke 3 ဆုံးခင်ပြီးတော့ Lord
เออลอยบัตรขายนอว่าเก็บกระชูยกรณีลาบาลีเป็นลบันนอว่าเกเรวันนี้ก่อนมิวครบปีเราดิบจะไปเทมกั่นอลนงนี่เมกมิเปวียวเนี่ยเนวกะลงอ๋อเนี่ยกดู้ชดอูนี่จแค่าไปว่าเทเกนมเนี่เยราลุเจ้าจ่าวาเลยอันนี้เนี่ยเราเนี่ยเดี๋ยวเรียจวบาอเยลู่ยปุ่นเดิมเชียร์ครับเดี๋ยวจะคุณพี่นี่เป็นลอสซาอยู่ดิสับพี่กับพี่นั่นล่ะกินเอาไปตุยล่ะเก็บพี่เจมส์ที่เป็นตุยเนี่ยวอร์เรอร์ยาวล่ะเก็บพี่ดิเชนี่มาเลยการมีเพียงการเป็นยูนิเคทพอยต์คูลเดอร์เซนต์ดิตุยล่ะเก็บมาส่วนนั้นแล้วว่าโจยอยู่ที่ด้านที่แข่งกันมาในทาร์พิลานันยิ่งเชียร์ดิเชนี่มาเลยตุยดีเนียลี่เป็นการเป็นยูนิเคทเชนโอ้แกงเขาว่าลูกเกี่ยวใจมีเงี้ยแมนล่ะเก็บมาซาอยู่ดิสับพี่กับพี่ชักเก็บมีมาก็เอเกก็ลงซีบีแล้วแบบจะท้าเกมมันในยาวโลบันน็อกไปได้เกมการมีว่าบีบกันเดินไล่ละเกมมาในยาวก็ไปน็อกไปได้เกมแบบเอเคเตรียมยูระฮีนี่เราได้เกมการมีว่าแทบยันน็อกไปได้เกมเอเคเนทรีเนี่ยมาไปฮูระเกมแบบที่แบบน้ำกันแบบสับอีตาละเกมมาแทบมีพิชามุจูดานี่เกมมาเรชกันเลยแบฟเฟอร์บลูร็อปเบสต์นี่ปีว่าเกมยูมาวิ่งเอาไปพิกกันว่าเลยลูกพี่ว่าไม่เชนดาร์คุมาไปปุ่ยที่จะลีนเนี่ยเซนิกันเขาดูดาตูพี่ว่าเนาะที่แบบยันบังกับแบฟเฟอร์บุญพิทาลูดาตูพี่ว่าเกมแบบพี่ว่าไม่บ่เนาะมาเจอเราในมาร์เก็ตเกมยี่ห้อตีดีบีเนี่ยเปิดมาทุกคู่มาเรา King of Gamers KOG คาร์ดเป็นตัวเนี่ยเดี๋ยวเราจะใช้เกมพี่โนมาสายยูโรบอลมาบูฟันดิพันนี่ลากเกมบีดาฮาร์ดเดียวเพียงแค่นี้แค่เด็กปิกจูเอเนี่ยมาเนี่ยเนี่ยซาฮูนี่แค่ตัวซันนี่เดียวเนี่ยส่วนวอร์นอว่าเป็นเนี่ยนี่เป็นมิโนโพซิชันยูเบนี่แค่ดีเลยซุปเปอร์เนี่ยตัวกรานิตโรมิโนพิเทปีเนี่ยปุ่นมิโนพิลากเกมพี่ปอซอนเนี่ยซันนี่บักกอริบัจจาโรมาลาโอ้กรานิตโอ้เนี่ยเนี่ยเป็นลูว่าแค่เนี่ยซันนี่ตัวอีกตัววันเราโยว่าแค่เป็นตัวเนี่ยมาโพซอนเนี่ยเนี่ยมาจะสายวิทยาย้อนแค่เราตีบีเจมาตัวเนี่ยมาน้องอันนี้พี่เราจะเราจะมาจิ้มแบบบัฟฟ้าพี่เราจะเราจะมาซูบุนเนี่ยเราคาวาไฟท์เข้าท่าพูดก็เราตัวเนี่ยตัววันวันวันก็แค่น่าบีเกอร์พี่เราจะมาจิ้มแบบเดย์เนี่ยมาเลี้ยวลงย้อนแค่ตัวเนี่ยมาเนี่ยแค่เป็นตัวเนี่ยมาเอโอเจดีออร์เรนจ์อีสปอร์ตยานี่พี่เราสักวันเนี่ยปุ่นมันก็มาดูเชียร์ไปพี่สาวนี่แค่เลยตัวทีมแม่สิบมาช่วยมีดขาดไปตัวเนี่ยเบรดิสช่วยพี่เราพิชาร์เลยแค่ตัวเราจะมาทีมแม็กซ์นี่ไปเป็นคนเราเปลี่ยนแทนพี่ไม่ทันเพี้ยนเองแค่พี่จ้าเราจะมาพิกเกอร์จูโร่บาร์เราดีไปเอ็มออร์ดอร์เองมาเป็นฟิชเชอร์สปอนด์เคมีโร่ปัฟฟ้าเนี่ยตู้เนี่ยเนี่ยเราปีกว่าแค่พี่จ้าตอนหัวอันนั้นวันเลยเป็นเพี้ยนเองแค่ตู้มาเซฟเราเป็นเพี้ยนในเมสโซลูชันเราปรุมาเซฟเป็นเพี้ยนวันนี้เพี้ยนได้เรา King of Gamers ในเนสโซลูชันตัวนี้เราเปลี่ยนไปว่ามาเรียร์เราไหมมาจากเราโปรแกรมเดียวมาว่าแค่ปุ่นมันคู่มาจากเรา A O J รีบาร์คาร์เดเป็น Orange East บริพิชาร์เลยแค่พี่เรา A B G เนี่ยปริมาณแบบเป็นที่สายแบบเพี้ยนเองแค่พี่มาเกลซีว่าตู้เนี่ย movement พันนี่ละแค่ได้กายไปละคว้ากันนะพี่เราတော့ကလေးတော့ဘာလို့ပါခါနေတူနေချွိုင်းမိနေပဲဖြစ်နေခဲ့တယ်ဗျဟုတ်ပါတယ်ခုတည်းဒီမှာ ABG ပြန်ပြီးတော့ rotation လုပ်နေကြတဲ့ပြင်မှာ Mike Lacy ဒီဘောမှာ machine နေကြတဲ့ point တွေဘက်ကဘာ damage လမ်းပေးအောင်မလားလို့ပြောနေခင်မှာ DSK ပြီးကားမှာခွဲလာခဲ့တဲ့ KOG ဘက်ဖာဘာဆုံးသက်ပေးလာခဲ့တဲ့ boss ဘာထပ်ပြီးတော့ MB လာခဲ့တဲ့ချိန်တွေမှာပဲ KOG လေး wipe out ဖြစ်သွားခဲ့ပြီး AOJ ဒီချိန်တွေမှာတော့ join မိတယ်တော်တယောက်ပြီးတယောက်မှာလုံးဝဖျက်ချပေးလာခဲ့တဲ့ပုံစံမျိုးတွေဘာတွေ့နေခဲ့ရတဲ့ပြင်မှာ ABG အပေါ်ဘက်ကဒီမှာ C နေခဲ့တဲ့မှာဒါတော့ Anchor Pep G နဲ့ damage မလမ်းပေးနေခဲ့ပြီး Mike Lacy အောက်ဘက်လီမှာပြန်ကပ်ယူနေခဲ့တဲ့ပြင်မှာသူတို့လုံးဝဆုံးနဲ့တိုးလို့မရတော့ဘူးတော့ chance တော့များနေခဲ့ပြီးသူတို့ဘက်ကတဲ့ရှိပေးမှုတော့လုံးနေခဲ့တဲ့ပြေမှာအကောင်လုံးပေါ်ဘက်က PP ပြစ်နေခဲ့တဲ့ပုံစံမျိုးဆိုတော့ဒီနေရာအတွက်ကတော့ cover ယူလို့တော့တိတ်လွယ်ကူမှမျိုးတော့ဟုတ်မနေခဲ့ပါဘူးဗျာဟုတ်တယ်ဗျာတော့ top ဒီ top မှာရက်တည်နေခဲ့တဲ့အသင်း3သင်း4သင်းနီးပါးလောက်ကတော့ပျောက်ဆုံးသွားခဲ့ပြီဆိုတဲ့ကြားထဲမှာထပ်ပြီးတော့ဘဲသင်းတွေလိုက်ပြီးတော့များသူတို့အကောင်လုံးသူတို့ match တွေ fan အောင်မယ်ဘလောက်ကြီးပါသူတို့point တွေ hold မလဲလို့ကြည့်ရမယ်ပေါ့နော်โอ้ ABG เนี่ย YDU เนี่ยคาร์เดเบตุเนี่ยมาร์เกเรจิบักเนี่ยอเมริกันกรานิตลงเนี่ยไปน็อคชะไล่แค่ပြီးတော့มา DS ဘက်ကနေပြီးတော့ Blend တော့ဘာလို့ Movement နေဖန်နေပို့တော့ကျိုးဆက်လိုက်ခဲ့ပြီ Faces ကနေပြီးတော့ကျွန်တော် Face 7ပဲရောက်ရှိလာတော့မယ့်အချိန်မျိုးတစ်ခုမှာအတင်း9တင်းပဲကျန်တော့တယ်23ပေါင်းလို့အချိန်မျိုးတစ်ခုမှာကြည့်မယ်ဆိုလို့ရှိရင်တော့ Tokyo Strike ရဲ့သူ4ရောက်လို့နေပြီးဒီဘက် High Ground လို့ပေါ်ထားတစ်ခုရရှိလာခဲ့ပြီဗျ ABG တို့နေတော့ Cycle Control တစ်ခုရရှိလာမှန်ပြီမဲ့အောက်မှရှိနေခဲ့တဲ့ Michael Lacy မေးပြီးတော့ American တို့က Basket တွေဘယ်လိုလဲဝင်နေအောင်မလဲနောက်မှာ APAOG ရဲ့ကြောက်နေရတဲ့ DS တွေပါတခါတဲ့ဘက်တို့ Movement နေဖန်နေလာခဲ့ဆိုတော့ခါတဲ့သူနဲ့ Grenade ပါတခါတဲ့ဖြချလိုက်ခဲ့ပြီနစတဲ့ရောက်လို့ပုံစံမျိုးကြည့်မယ်ဆိုလို့ရှိရင်တော့သူတို့နေတဲ့ high ground look တော့ဖြစ်ရတော့မယ်ကာဘာတွေကတော့အတင်းအတွက်တစ်တင်းလုံးတော့ကိုတော့သူနဲ့ကာဘာတွေပြေးဝရနေကြတယ်ဆိုတော့အရှိမရှိတဲ့ KP တို့ဘက်ကပြန်ပြီး pick up လုပ်နေကြတယ် Snoop ပြန်ပြီးတော့သူနဲ့ပြန်ထောက်နေနေကြတယ်လို့သူနဲ့ခေါင်းကတော့နေနေကြပြီဗျဒီတော့ဒီဘက် Snoop တို့နေနေဆိုလဲပြန်ပြီးတော့ rotate နေကြတယ်ဘယ်သူဒီ point တစ်ခုကနေပဲဆက်ပြီးတော့ shoot button ပြင်ဆင်နေကြလာနေရောဒီဘက်ကျော်ဆောင်းမေးရနေထွက်လာခွင့်တော့ရှိနေကြပါဘူးလားဆိုတော့ကြည့်ရမယ့်အနေထားဖြစ်နေကြဆိုဘေးဘက်ချက်မှာတော့ DS တွေသူတို့အငိမ့်လေးပဲဟိုးနေကြတဲ့ point တစ်ခုရှိနေတယ်။ဒီနေရာ try ကတော့မြန်လိုက်ပြတော့ပို့ပြီးတော့ကောင်းမွန်နေကြတယ်လို့ပြောရဲပြမှာ AOG နဲ့ lower ထိတိုက်ကြည့်တော့ပြီးတွေ့ရနိုင်ခြင်းရှိနေကြတယ်ဆိုပေဒီမှာ ball မှာ ABG ရှိနေကြပြီ။ဒီပြမှာနောက်ဘက်မှာထပ်ပြီးတော့ဝင်လာခဲ့တဲ့အသင်းတွေရှိနေကြတော့ AOG နဲ့ DS တွေနဲ့စတင်ပြီး battle တွေကဖွံ့ဖွဲတွေကစတင်ပါတော့မယ်ဗျ။ဟုတ်တယ်ဗျ။မကျွန်တော် Michael Lacy ပါတခါတည်းပဲ wipe out ဝါခဲ့ပြီးလို့ပြောရဲ DS အနေနဲ့ second action မှာအရင်နဲ့ဆက်ပြီးတော့ hold နေခဲ့သေးတယ်။ Orange Esports နဲ့ Sansan တို့ဘာလို့ပါတခါတည်းနဲ့တစ်ချက်မှကြည့်မယ်ဆိုလို့ရှိရင် Tokyo Striker ဘက်ကအပေါ်နေဆင်းလာခဲ့တာ။ဆင်းလာခဲ့ရမယ့်အချိန်မျိုးတစ်ခုကြည့်မယ်ဆိုတော့ Tokyo Striker ရဲ့ Dory Andy ရဲ့များတယ်ပေါ့နော်။သူနဲ့ second ရဲ့လည်းမဝင်တဲ့ပုံစံမျိုးတစ်ခုမှာ Skyline တို့ဘာလို့ Die Hard ကိုတိုင်းမျိုးတိုက်တိုက်ပြီးတော့ပဲဖျက်ချပေးနေခဲ့တယ်။ Sayuri ပြန်ခဲ့ဖို့လုပ်နေခဲ့။ Sayuri ထပ်ပြီးတော့ Oh! ကောင်းသွားတယ်ဗျ။
skyning spray တာတကယ်ကိုကောင်းမွန်နေခဲ့တဲ့ပြင်မှာဘေးဘက်မှာပြန်ပြီးထောက်တိုက်ခဲ့တဲ့ပဲဒီမှာမှာကျော်ဆက်ဆက် let me spray like the pikachu but let me tag ခဲ့တဲ့ diamond သူ့နေရာကြီးကလောက leak ဖြစ်သွားခဲ့ပြီဒီနေရာ point တစ်ခုကနေပဲ tapping spray ဝင်မှာဆိုတော့သူ့ product ကနေဒုက္ခများနိုင်ရှိနေခဲ့သူပဲသူတို့ပြေးစင်းမှုအတွက်ကိုလည်းအပေါ်ဘက်ကနေအောက်ဘက်ကနေပြေးစင်းလာမယ့်နေရာကိုကြိုးစုံနေခဲ့မဲ့ DS တွေလည်းရှိနေခဲ့တာပါတကယ် queue ဆက်ရမယ် join me တွေမှာ tap ပြီးပျောက်သွားခဲ့တဲ့ပြင်မှာ low စင်မှာတော့အသေးနေနဲ့ကျွန်တော်ဘယ်နှသိန်းကြံမလဲဆိုတော့ဒီမှာကျွန်တော်အသေး9သိန်းကြံမယ် total 16ရောက်ပဲကျွန်တော်ခဲ့ပြင်မှာဒီချိန်တုန်းက AOG တွေလောက D ball back ကနေပဲ4ရောက်4ရောက် fully alive နေပဲသူတို့တွေ service report မှာပြင်ဆင်နေခဲ့ပြီအသေးနေနဲ့အကောလုံးဒီဘက်လောက်ကအသေးနေလူပြည့်ကြံနေခဲ့တဲ့ပြင်မှာ orange နဲ့တယောက်ကတော့ပါသွားခဲ့တယ်ပေါ့နော်ဟုတ်တယ်ဗျငါကျွန်တော်ကြည့်မယ်ဆို orange back ကနေပဲ3ရောက်ထိုင်နေပဲလို့ side လာ movement နေဖန်နေနေခဲ့အောင်မလဲ second ရဲ့နေပြီးတော့ကျွန်တော် face 7နေ face 8ရောက်မယ်ဆိုလို့ရှင်တော့အကောလုံးစိတ်ဆုံနဲ့ပြင်ဝင်အောင်မယ့်အချိန်မျိုးတစ်ခုမှာ high ground look up ပို့ရတယ်ပေါ့ဒီမှာ scatter ပြောနေခဲ့ပြီးပြောရင်းနဲ့မှာ pikachu တို့ဘာလို့မှာ movement ဒီဖန်နေလိုက်ခဲ့တော့ orange open field တွေပြေးနေတာမှာ sensor ပြက်ပြက်ခတ်တယ်ဗျလပတဲ့ aim တွေကြားထဲမှာတော့ pikachu တွေကမှာ knock ဝါခဲ့တယ်ဒီမှာကျွန်တော်ကြည့်မယ်ဆန်နေရဲ့မှာ10 knock ဝါခဲ့ပြီဗျso astro eight over the back hold now one over hold ပြီးတော့သူနဲ့ဟင်းနေပေတယ်လောက်ပြီးတော့ survive save ပေးနေတဲ့ပုံစံမျိုးတစ်ခုမှာ AOJ နဲ့ကျွန်မကျွန်တော် DS နဲ့ throw save ပေးတယ်ဖြစ်နေခဲ့ပြီ throw နဲ့ KP 1v1 ပြရမယ့်အချိန်မျိုးတစ်ခုမှာ Barcelona နဲ့သူရဲ့ drawing နဲ့နေခဲ့တဲ့အချိန်မှာကျွန်တော် AP G1 နဲ့ Y2E တို့ဘက်က credit နဲ့ပဲပြစ်ထည့်ထားပြီးတော့ Y2E ရှိနေကတော့ပြစ်ဘူး credit နဲ့ပြစ်ထည့်ဖို့ကြိုးစားနေခဲ့တဲ့ပုံစံမျိုးတစ်ခုမှာကျွန်တော်အကောင်တော့လာပါတဲ့အင်းကြောင့်မှာပဲ AOJ တခါတည်းပဲကျွန်တော် ABG တွေပဲဖျက်လိုက်ခဲ့ပြီးတော့ကျွန်တော်ဒီမှာပြည့်မယ် Pikachu တို့ဘာလို့ပါတခါတည်း movement တွေဖန်နေလာခဲ့ပြီ DS နေနေပါကျွန်တော် AOJ နဲ့ KP တောင်တော့ထိန်းသေးနေခဲ့သလိုအသေးအခုချိန်မှာအသေးက၄သိန်းပဲကျွန်တော်ရယ် Astro X တို့ဒီဘက် healing ပဲလုပ်ပြီးဖြည့်နေပုံစံမျိုးတစ်ခုပါဒီမှာ Die Hard တို့ဘာလို့ပါတဲ့ Cycle ရဲ့ကျွန်တော်ဒီ action မှာရှိနေခဲ့သေးတယ်ဗျအော်လောကကြီးတဲ့ orange member ဆို astro လောကကြီးနေတဲ့မဲ့လောက်နေခဲ့ပြမသူတော်တော်ပဲကြံနေခဲ့လို့အိုးဇုံနေဝင်ရပြီလို့ပျော်သွားတော့မရှိသေးတဲ့တခါတမ်းပြီးတော့ပျောက်သွားခဲ့တဲ့ပဲဒီဘက်ဘောဘက်ကနေ Tokyo strike ကစပ်ပြီး movement နေ penalty ဘက်တချိုးသားနေခဲ့တဲ့ပဲဒီဘက်အောက်ဘက်မှာဆို DSD full score တော့ alive တော့ဖြစ်နေသေးတယ်ဒီပြမကျွန်တော် Tokyo strike ကစပ်ပြီးတိုးလာခဲ့လို့လောက်နေခဲ့တဲ့ပြဇုံဘက်အတီးကဖြန့်ချက်ပြီးတော့ control လုပ်နေခဲ့ပြီတူတူသဘောမျိုးခွဲပြီးတော့ control လုပ်ပေးလာခဲ့တဲ့ပြမ AOG နေရှေ့ဘက်ကျွန်တော်ဒီဘက်တစ်ပြေးနားလေးမှာပြန် cover unit ခဲ့တဲ့ point တွေအကုန်လုံးပါ live ပြီးထောက်ဖို့တော့ပါဖြစ်စင်နေခဲ့ပြီအသင်းသုံးသင်းပဲကြံနေခဲ့တာမှာ live ကစပ်ပြကျွန်တော်ရပြီးတော့ဒီချိန်မှာဆိုရပြောမယ်ဆိုရ full score ကျန်နေခဲ့တဲ့အသင်းတွေများနေခဲ့ပြီးတော့ပြောရတဲ့ WD knock နေနေတာလည်းဖြစ်နေခဲ့နေပဲ BL ပြောရတဲ့ဒီနေရာမှာသူ့ရဲ့ blue miss up ရမပြန်ကဲဖို့တော့လောက်ကြအောင်မလဲဆိုတော့ပဲကြည်ရမယ် sorry ဆက်ပြီးတော့တိုးလာခဲ့ရမယ် AOJ tricker black နေအောင်လို့တပည့်ကြောင့်သူ့ပြန်နောက်လေးမှာပြန်ပြီး cover unit ကနေ point ကို climb ရမယ် nade ပြစ်တက်လာအောင်မလားလို့ပြောနေခဲ့မယ် tricker ကောင်းတော့ let me spray out ခဲ့တယ်မယ် pikachu knock ပြလိုက်ခဲ့တယ်ဒါကလည်း flash ကိုကျူးစားနေခဲ့တယ်မယ် tokyo strike ပြန်ပြီးတော့ပြစ်တက်ခဲ့နေပဲ loss of tricker out let knock ပြလိုက်ခဲ့တယ် black team ကကျွန်တော်ရတဲ့ black zone ပြန်မပြန်ပြီး healing ရမယ်လုံးနေခဲ့ပြီ high ground ပုံစံမျိုး point ရရှိလာခဲ့တဲ့ tokyo strike သူတယောက်တယောက်တော့ပြန်ကဲပြီးနေခဲ့တဲ့အနေထားဖြစ်နေခဲ့တာမော candle baby မရောက်ရှိလာခဲ့ပြီ candle နေနဲ့လည်းဝင်ရောက်ပြီး join တယ်မျိုးတော့ဝင်လို့လုံးနေကြတာမတွေ့ရသေးဘူး let me spray water တွေပါမတွေ့ရသေးဘူးပဲ pikachu ကို die hard ပြန်ကင်နေကြတာကိုမသိဘူးဆိုတော့ကျန်တဲ့ candle တက်တော့အကျိုးမရှိခဲ့တော့ဘူးလို့ပြောရမှာကြာ oh black ဝင်းမီကတရားကို knock ပေးလိုက်တဲ့အချိန်မှာ bay back က ds blink lamb ရဲ့ kill တွေပါကောက်သွားခဲ့တယ်ပဲကျွန်တော်ဒီမှာ tokyo striker die hard ပြန်ပြီးတော့ candle knock ပေးလိုက်တဲ့ pikachu လည်းပြန်ပြီး knock ပေးလိုက်တဲ့ die hard ရောလည်း knock ပေးခဲ့တဲ့ပုံစံမျိုးမှာပဲဒီအချိန်မှာအပေါ်ဘက်ကနေ pikachu ထောက်လိုက်တဲ့ကားတွေမှာ lamb ရဲ့ခွဲပေးလိုက်ခဲ့တာမှာ pikachu ကားတော်လေးမှာပြန်ပြီး hold နေခဲ့ပြီအပေါ်ဘက်က native ဘာမှတက်လာခဲ့တော့ kb စပ်ပြီး push ခဲ့မှလောက်ထားခဲ့တဲ့ bay back မှာ sand တရားလည်း knock ပေးခဲ့ပြီနောက်ဆုံးတစ်ယောက်ထဲမှာကျန်တော့ရင်လို့ပြောလို့ရနေတာတစ်ခုဖြစ်နေခဲ့တယ်ဒီဘက်နောက်ဘက်မှာပဲကျင်နေခဲ့တော့ပါဝင်းမီက push ခဲ့တယ်မှာဆုံးသက်ပေးလိုက်ခဲ့တာမှာ win the win ချိန်ခဲ့တယ် ds esports ခုပွဲစဉ် round 1ပြီးဆုံးသွားတဲ့ဒီ highlight လေးကိုလည်း6လောက်ပြန်ကြည့်လိုက်ကြပါဦးပြောရင်လည်း second round နဲ့တူတူပြန်လာခဲ့ပါမယ်ခင်ဗျာ